မြမဝန်ခွဲတော်ဆက်ပေးမယ်ဝတ်မုံရွှေရဲ့မိင်္ဂလာပွဲကိုဖွဖွေးမတက်ရောက်ခဲ့တဲ့နောက်ွယ်ကအဖြစ်မှန်ပရိသတ်များရှင်လွန်ခဲ့တဲ့ရက်ပိုင်းကမင်းသမီးကျော်လေးဝတ်မုံရွှေကြီးကတော့နိုင်ဖြိုးကျော်နဲ့လက်ထပ်ခဲ့တာကိုအားလုံးလည်းသိပြီးသားဖြစ်မှာပါချမ်းသာပြီးတော့အရာရာပြည့်စုံတဲ့တထေးကြီးတစ်ယောက်နဲ့အဖြစ်ပြောစရာမရှိအောင်အမှုပညာလောကရဲ့ဒိတ်ဒိတ်ကျဲထိတ်တန်းမင်းသမီးကျော်ဝတ်မုံရွှေကြီးတို့ရဲ့မိင်္ဂလာပွဲကတော့အားလုံးထင်ထားသလိုနေနဲ့လားရွှေနဲ့မြလို့အရန်ကိုလိုက်ဖက်နေခဲ့တာပဲဖြစ်ပါတယ်ဝတ်မုံရွှေကြီးတို့မိင်္ဂလာပွဲကိုတရုတ်နိုင်ငံရဲ့ရေခဲတောင်တစ်ခုမှာကျင်းပပြုလုပ်ခဲ့ပြီးတော့နှစ်ဖက်အတိုင်းဝိုင်းနဲ့မိတ်ဆွေအနေငယ်သာတက်ရောက်ခဲ့ကြတာပဲဖြစ်ပါတယ်။တချို့မျိုးရင်းတွေတော့တက်ရောက်ခြင်းမရှိတာကိုလည်းသိရပါဗျ။အဲ့ဒီထဲမှာတော့ပြည်သူချင်းမင်းသမီးကျော်လေးဖွေးဖွေးကလည်းဝတ်မုံရွှေရဲ့မင်္ဂလာပွဲကိုတက်ရောက်ခြင်းမရှိတာကိုတွေ့ရပါဗျ။ဖွေးဖွေးနဲ့ဝတ်မုံရွှေကြီးတို့ကတော့ညီမတော်ဝန်ခွဲတော်ဆက်တဲ့သူတွေဖြစ်ပြီးတော့ဝတ်မုံရွှေရဲ့မင်္ဂလာပွဲမှာတော့ဖွေးဖွေးအနေနဲ့သူတို့သမီးရန်လားပန်းကျဲလုံးမှလားဆိုပြီးတော့ပရိသတ်တွေကထင်မှတ်ခဲ့ကြပြီးမယ်။အမှန်တကယ်မှာတော့ဖွေးဖွေးကတော့ဝတ်မုံရွှေရဲ့မင်္ဂလာပွဲကိုတက်ရောက်ခြင်းမရှိတာကိုသိရပါဗျ။မြမဝန်ခွဲတော်ဆက်တဲ့ဝတ်မုံရွှေရဲ့မင်္ဂလာပွဲကိုဖွေးဖွေးကဘာကြောင့်မတက်ရောက်ရတာလဲ။အကြောင်းရင်းကရောဘာများဖြစ်နေမလဲဆိုတာကတော့ပရိသတ်တွေအားလုံးကစိတ်ဝင်စားနေကြတာပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ဖွေးဖွေးကတော့ညီမဝန်ခွဲရဲ့မင်္ဂလာပွဲကိုမတက်ရောက်ရတဲ့အကြောင်းရင်းကိုအခုလိုပဲထုတ်ပြောလာခဲ့တာပဲဖြစ်ပါတယ်။လွန်ခဲ့တဲ့နှစ်များစွာတုန်းကတော့ဆိုင်းဆိုင်ခန့်လိုက်နဲ့ဝတ်မုံရွှေကြီးတို့ကတော့ချစ်သူတွေဖြစ်ခဲ့ကြပြီးတော့ဇလန်းတွေရှိခဲ့တယ်ဆိုတာကိုအားလုံးလည်းသိပြီးသားဖြစ်မှာပါ။အဲ့ဒီချိန်တုန်းကဖွေးကဆိုင်းဆိုင်ခန့်လိုက်ကိုဂရီတစ်ခုပေးခဲ့ပါဗျ။အဲ့ဒီဂရီကတော့ကင်းနဲ့ဆိုင်းဆိုင်နဲ့မင်္ဂလာဆောင်ရင်ဖွေးကသူတို့သမီးရန်လုံးမယ်ဆိုပြီးတော့ပြောခဲ့တယ်လို့ကင်းနဲ့ဆိုင်းဆိုင်ကိုလည်းဖွေးကသဘောတူခဲ့ပါဗျ။အဲ့ဒီချိန်တုန်းကတော့ဝတ်မုံရွှေကြီးကတော့အမှုပညာလောကထဲကိုစတင်ဝင်ရောက်တဲ့အချိန်ဖြစ်ပြီးတော့သူ့ရဲ့အောင်မြင်မှုအတွက်ဆိုင်းဆိုင်ကပံ့ပိုးကူညီပေးခဲ့ပါဗျ။အဲ့ဒီကျေးဇူးတွေလည်းပါတာပေါ့နော်။ဆက်ပြီးတော့ဖွေးဖွေးကတော့သူတို့လမ်းခွဲလိုက်တဲ့အချိန်မှာလည်းပြန်အဆင်ပြေအောင်လို့ဖွေးကညှိနှိုင်းပေးခဲ့ပါဗျ။ဒါပေမဲ့ပြန်အဆင်မပြေခဲ့ဘဲနဲ့နောက်ဆုံးမှာတော့ဝတ်မုံရွှေကြီးကတော့တခြားတယောက်နဲ့လက်ထပ်ခဲ့တာပဲဖြစ်ပါတယ်။ဖွေးကတော့ဆိုင်းဆိုင်ကိုပေးထားတဲ့ဂရီအတိုင်းမလုံနိုင်ခဲ့တာကြောင့်အခုလိုမျိုးဝတ်မုံရွှေကြီးတခြားတယောက်နဲ့လက်ထပ်တဲ့မင်္ဂလာပွဲမှာတော့သူ့အနေနဲ့ဆိုင်းဆိုင်ကိုမျက်နှာပြောင်တိုက်ပြီးတော့ပျော်ရွှင်မနေနိုင်ရတာကြောင့်အခုလိုမျိုးထုတ်ပြောလာခဲ့တာပဲဖြစ်ပါတယ်။ဖွေးကတော့အမှုပညာအလုပ်တွေမှာအရန်တော်ပြီးတော့ချစ်ဖို့ရန်ကောင်းတယ်လို့တစုံတယောက်ကိုပေးခဲ့တဲ့ဂရီကိုလည်းနှစ်တွေအကြာကြီးကြာသွားခဲ့ပေမယ့်သတိတရားရှိနေပြီးတော့ဂရီတီးခဲ့တဲ့ဖွေးရဲ့လေးစားဝယ်စိတ်ဓာတ်ကတော့အရန်ကိုမှလေးစားစရာကောင်းနေခဲ့ပါတယ်။ပရိသတ်တို့ကရောဖွေးဖွေးရဲ့လေးစားစရာစိတ်ဓာတ်နဲ့ပတ်သက်ပြီးတော့တခုခုပြောသွားခဲ့ကြပါဦးနော်။